မင်္ဂလာပါခင်ဗျာအခုချိန်ရစပြီ2023ခုနှစ်စက်တင်ဘာလ19ရက်နေ့မနက်ခင်းပြည်တွင်သတင်းများကိုစတင်တင်ပြပေးပါတော့မယ်ပထမအဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရသည်ဆက်လက်ဖြစ်ပွားနေသောစစ်တပ်၏သမိုင်းဝင်ရက်စက်ကြံကြုံမှုများကြားမှာအသက်ရှင်လွတ်မြောက်လာသူများကိုတရားမျှတမှုဖော်ဆောင်ပေးရန်ဆုံးဖြတ်ထားတဲ့သတင်းကိုတင်ပြပေးသွားပါမယ် ကုလသမဂ္ဂလူခွင့်ရေးကောင်စီ50လေးကျင်းမြောက်အစည်းအဝေးပြည်သူ့သမ္မတမြန်မာနိုင်ငံတော်၏လူခွင့်ရေးဆိုင်ရာရည်တည်ချက်အပေါ်အမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ကြေညာချက်အားစက်တင်ဘာလ18ရက်နေ့မှာအခုလိုထုတ်ပြန်ခဲ့ပါတယ်ထုတ်ပြန်ချက်တွင်မျိုးသားညီညွတ်ရေးအစိုးရသည်ဆက်လက်ဖြစ်ပွားနေသောစစ်တပ်၏သမိုင်းဝင်ရက်စက်ကြံကြုံမှုများကြားမှာအသက်ရှင်လွတ်မြောက်လာသူများကိုတရားမျှတမှုဖော်ဆော
အထူးသဖြင့်ကမ္ဘာလုံးဆိုင်ရာတရားစီရင်ပိုင်ခွင့်အကျင့်သုံးနိုင်သောနိုင်ငံများနဲ့ပူးပေါင်းဆောင်ရွက်သွားရန်ကတိပြုထားတယ်လို့ဆိုပါတယ်မြန်မာနိုင်ငံရဲ့ Federal Democracy ပြည်ညင်စာတမ်းသည်ငြိမ်းချမ်းရေးတရားမျှတမှုဒဏ်တူညီမျှမှုလူခွင့်ရေးနှင့်လူနည်းစုများကိုအကာအကွယ်ပေးမှုအပေါ်ခြေခံထားသောဗက်ပေါင်းစုံပါဝင်သည့်နိုင်ငံတရက်ဖြစ်လာစေရန်ကတိပြုထားပါတယ်ထိုအကြောင်းအရာများကိုပြည်သူများအပေါ်ပေးစွမ်းနိုင်ရေးအတွက်ပံ့ပိုးပေးကြရန်နိုင်ငံတကာအသိုင်းအဝိုင်းကိုတိုက်တွန်းအပ်ပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရကဆိုထားကြောင်းသတင်းရရှိပါရခင်ဗျာအခုဆက်လက်တင်ပြပေးမှာကတော့စစ်ကောင်စီကိုအမြင့်ဖြတ်ချိန်မုံဖို့အားလုံးကိုစမ်းညံစမ်းရှိတဲ့၍အတူဝိုင်းဝန်းကြိုးစားသွားကြဖို့ယာယီသမ္မတတိုက်တွန်းပြောကြားလိုက်တဲ့သတင်းပဲဖြစ်ပါတယ်စက်တင်ဘာလ18ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒီဝါလက်ရှိလာမှာပြည်သူများထံသို့အခုလိုသတင်းစကားပါဆိုခဲ့ပါတယ်လူတို့ရဲ့သဘောထားနဲ့ရှောက်လန်းနေရတဲ့ဒေါ်လန်ရေးဟာလူတို့ရဲ့အတန်ကိုအမြဲတမ်းနားထောင်နေဖို့အထူးရည်ကြည်ပါတယ်စစ်ကောင်စီကိုမြစ်ဖြတ်ချေမှုန်းဖို့ကျွန်တော်တို့အားလုံးကိုစမ်းညံစွမ်းရှိတဲ့၍အတူဝိုင်းဝန်းကြိုးစားသွားကြဖို့တိုက်တွန်းချင်ပါတယ်လို့ဆိုထားပါတယ်လက်ရှိမှာလူတို့တပိတ်တိုက်ပွဲများမြို့နယ်အသီးသီးမှာဆင်နွှဲလျက်ရှိသလိုစစ်ရေးမှာလည်းဒေါ်လန်ရေးအင်အားစုများကအရှိန်မြင့်တိုက်ခိုက်လျက်ရှိကြောင်းသိရရှိပါတယ်ခင်ဗျာပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ပဲခူးတိုင်းအေရဝတီတိုင်းရန်ကုန်တိုင်းတနင်္သာရီတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းကိုဆက်လက်တင်ပြပေးသွားပါမယ်အမျိုးသားညီညွတ်ရေးဆိုရာပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ပဲခူးတိုင်းအေရဝတီတိုင်းရန်ကုန်တိုင်းတနင်္သာရီတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုအစည်းအဝေး18မြင်းဆောင်2023ကိုစက်တင်ဘာလ18ရက်နေ့ကကျင်းပခဲ့ကြပါတယ်အစည်းအဝေး၌ပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနအမြဲတမ်းတွင်းဝင်မှအဖွဲ့မှစကားပြောကြားပေးခဲ့ပါတယ်ဆလဘီပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အမြဲတမ်းအတွင်းဝင်မှာ18မြင်းဆောင်2023ဤအရှိလုပ်ငန်းစဉ်များနှင့်ပတ်သက်၍ပြည်စည်းမှုအခြေအနေများနှင့်ဆက်လက်ဆောင်ရွက်ရန်ကြံရှိနေသည့်လုပ်ငန်းစဉ်များကိုချပြရှင်းလင်းခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလက်ညွန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရသည့်အခက်အခဲများကိုမေးမြန်းဆွေးနွေးရာဝန်ကြီးဌာနတာဝန်ရှိသူများမှလည်းပြန်လည်ဖြေကြားခဲ့ပါသည်အစည်းအဝေးသို့အမြဲတမ်းတွင်းဝင်မှဦးဆောင်ကတွဲဖက်အမြဲတမ်းတွင်းဝင်များပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများပဲခူးတိုင်းအေရဝတီတိုင်းရန်ကုန်တိုင်းတနင်္သာရီတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြကြောင်းသိရရှိပါရခင်ဗျာဆက်လက်တင်ပြပေးမှာကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့စကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲကိုအလုံသမားဝင်ကြီးနဲ့ပြည်ထရေးဒုတိယဝင်ကြီးတက်ရောက်တဲ့တဲ့တင်ပဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးဆိုရာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး39မြင်းဆောင်2023ကိုစက်တင်ဘာလ18ရက်နေ့ကကျင်းပခဲ့ကြပါတယ်။အစည်းအဝေးတွင်ကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘိုးကော်မတီဖွဲ့ဝင်အလုံသမားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးနိုင်သူဝနနှင့်ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝင်ကြီးဌာနဒုတိယဝင်ကြီးခိုတဲဘူးတို့မှတက်ရောက်ကာအဖွဲ့မှစကားပြောကြားပေးခဲ့ပါသည်ဆက်လက်ပြီးဝင်ကြီးဌာနများမှလုပ်ငန်းစဉ်များနှင့်ပတ်သက်၍ရှင်းလင်းပြောကြားခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များမှမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနှင့်ပတ်သက်၍သိရှိလိုသည့်များကိုမေးမြန်းခဲ့ကာဝင်ကြီးဌာန၏တာဝန်ရှိသူများမှပြန်လည်ဖြေကြားပေးခဲ့ပါသည်အဆိုပါအစည်းအဝေးသို့ပြည်ထောင်စုဝင်ကြီးနိုင်သူဝနမှဦးဆောင်ကဝင်ကြီးဌာနအသီးသီးမှအမြဲတမ်းတွင်ဝင်များတွဲဖက်အမြဲတမ်းတွင်ဝင်များဌာနဆိုင်ရာတာဝန်ရှိသူများစကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်များအဖွဲ့ဝင်များတက်ရောက်ခဲ့ကြကြောင်းသိရရှိပါရခင်ဗျာကတားမြို့နယ်အေယာဝတီမြကန်းဘေးရှိတုတ်ကြီးရွာကိုစစ်ကောင်စီတပ်များစီးနင်းဝင်ရောက်၍ပြည်သူပိုင်းနေအိမ်အလုံး30ကျော်ကိုမိရှို့ဖျက်ဆီးခဲ့ကအပြစ်မဲ့ရဲသားပြည်သူ6ဦးကိုဖမ်းဆီးတွတ်ဖြတ်သွားတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်
ကတာမြို့နယ်အေယာဝတီမြကံပေရှိတုတ်ကြီးရွာကိုစစ်ကောင်စီတပ်များစီးနင်းဝင်ရောက်၍ပြည်သူပိုင်းနေအိမ်အလုံး30ကျော်ကိုမိရှုဖျက်ဆီးကာအပြစ်မဲ့ရက်သားပြည်သူ6ဦးကိုလည်းဖမ်းဆီးတပ်ဖြတ်သွားခဲ့တယ်လို့သတင်းရရှိထားပါတယ်။စက်တင်ဘာလ19ရက်နေ့ကတာမြို့နယ်အတွင်းသို့ရောက်ရှိကာအေယာဝတီမြကံပေရှိတုတ်ကြီးရွာကိုစစ်ကောင်စီတပ်များကစီးနင်းဝင်ရောက်ခဲ့တာလို့တော်လိုင်းအင်အားစုများထံကသိရှိရပါ
ပမောဘတ်တို့စံတက်သွားတဲ့စစ်ကောင်စီတင်းမောအခုဆက်လက်တင်ပြပေးမှာကတော့ကရင်ပြည်နယ်ချိုင်းစိတ်ကြီးမြို့နယ်ခလဲကြီးရွာတို့စစ်ကြောင်းထိုးချီတက်လာသောရန်သူတပ်ကိုKNLA PDF 9903မဟာမိတ်ပူးပေါင်းတပ်များကပိတ်ဆို့တိုက်ခိုက်ခဲ့ရာဒုတိယဗိုလ်မှူးကြီးတယင်းမှုအပါအဝင်10ဦးသေဆုံးသွားတဲ့သတင်းပဲဖြစ်ပါတယ်အဆိုပါစစ်ရေးသတင်းကိုစတင်မာလာ16ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်မတော် PDF ဒီအန်အယ်လီကအခုလိုအသိပေးထုတ်ပြန်လာပါတယ်။နောက်ထပ်နှစ်ဆက်သုံးခုနဲ့စတင်မာလာ16ရက်နေ့တွင်ကရင်ပြည်နယ်ချိုင်းစိတ်ကြီးမြို့နယ်ခလဲကြီးရွာတို့စစ်ကြောင်းထိုးချီတက်လာသောရန်သူတပ်ကို တိုက်ပွဲအတွင်းရန်သူတပ်ကအမိုင်း35ရဟရင်ဖြင့်25မိနစ်ခန့်လာရောက်ပစ်ခတ်သည့်အပြင်အဘိရွာအမြောက်တပ်မှတရာ22မမဟောင်းဝေစာဖြင့်လက်နက်ကြီး9လုံးပစ်ခတ်ခဲ့ပါသည်ထို့အပြင်စစ်ကောင်စီတပ်မှလက်နက်ကြီးများဖြင့်လွယ်ကျယ်လောက်မှဟိုပေါ်သို့ဆက်တကြိမ်နက်ကတ်အနီးသို့တကြိမ်တရာငါးမိုင်တပ်စခန်းမှလွယ်ပတ်သို့ငါးကြိမ်တိမ့်တီတပ်စခန်းမှမန်မိုင်အနီးသို့ခုနှစ်ကြိမ်ပစ်ခတ်တိုက်ခ
Mandali Bama, Mogobato, Siku Yaulado, Sika Tonzi, Mimia Miwe, Abi Geneva, Abikayaga, Sikonsi Dapome, Yang Nasene, Ter, they so nine at the name of Japare. Satimala Sashia, Nana Chonai Winjane, Mandali Bama, Mogobato, Siku Layado, Sikonsi Ga Tonzigo, Daikai Nangelo, Mogo Chibute Yam Yaga, Kulu Sutabare. Satimala Sashiani, Nana Chonai Winjane, Mandali Bama, Mogobato, Siku Layado, Sikonsi Ga Tonzigo, Mimido Pidu Gawe Damero, Dayen, Tinin Nitine, Tinin Nit Toma, Yabom Yama, Lama Piavi Handa Daikai Kebare.
Dazima, RPG Timan Bina, Dazima Le, Mine Lilon Timan Gebare. Tadia Dazima, an enge da Timan Gebi, Togawa Palado, Sekon Simiane, Mimido Yebomia, a pian lamp Pipua Gebare Lutsutabare. Tosin Yema, Mine Yau Sekon Si Shayama, Niari made the zombie, Pikamu Yama, Taman the Somu Yashinaga, a young Nasene at the Son Naji Shija, the Niyashi Tabare. Dian Yashi do Yedra Male, a young Nasene attached Shinami, Dolay Yebom Yama, Tigai Dian Yashi Mumashibe, Almienzo Bianle Sokwa Nangaja, the Niyashi Barekmia. A champa seo suga, say ye pima mahode, a yada pidumia netaya yadida miane, sebisha sakamiago, lejang taka mumia, pomu miabia la red ringo, selatim biabi bame. So bad ringo, satimala sashi anima, e bibiga, kulu popiata bare. Jacune, a champa seo suga, say ye pima mahode, yada pidumia netaya, a yadida mia, sebisha sakamia, satin yamia, say yone bada isaya sa umiago, uti taka ladi, lejang taka mumia, pomu miabia la le luzu tabare. Tobin, Sakai nine de Bayemune, Laya Gonji Yashi Sadin Yango, a champa seo suga, Taka ye hayem yapin, Lejama, Pika Taka Kemudi, a tamapi de Kalingem ya bawe, a yatamia de so muma, Satin mala sachayanere, the nitin name Pigavi Pipare, Shaku Jaini, seo suga, Lagano Julo Mumiadre, down when you move down when Kamu Mashidi abien, Pidama Lumia Navy, set let Julo Nese Pipare. A champa seta, not on a certain gune, ebre say ane, chimpine, webula mute, sebishan sakango, lejanga, ponje takaway, sidi and jau midazu bawin, lugo ute songa bare. A laru, ebrela sata yanema, sakai nine campalu pasiji jago, lejanga, ponje yue, luye dea chausa she ute songa jang, the dea shibarekmia. A kutin pia big at the renegro, radio and uji the rend up menti hang up, pepo tara pepia bare, jano sode luneva.